ညီမလေးမနိုးအောင်အောက်ခံပေါင်းပြီးဆွဲချုပ်ပြီးတဲ့အခါမှာတော့ကျွန်တော်ကိုမူမေ့စေလာအောင်ဝင်းနေတဲ့အသားရည်နဲ့တင်မဆိုင်လေးတွေထွက်လာတော့တာပဲကျွန်တော်ဘလို့မှမနေနိုင်တော့ဘူးဗျကျွန်တော်ညီတော်မှာပါလေညာဝပေါင်းပြားနေအသာထောက်ပြီးစိုးအထဲမထက်သေးပဲသူ့တင်မအကွက်လေးတစ်လျှောက်ထိုးနေမိတယ်နူးညံ့လိုက်တဲ့တင်မဗျာ16နှစ်သမီးတင်မလေးဖြစ်ရုံမကဘသူမှမထိမကိုက်ဘူးသေးတဲ့တင်မလေးဆိုတော့ဤဆက်နေတာပဲဗျကျွန်တော်ဒီလိုလောက်ယုံနဲ့အားမရသေးပဲသူ့တင်မရှိရကိုမျက်နှာကပ်ပြီးသူ့စိုးလေးကိုရှာလေးနဲ့ရက်နေမိတယ်စိတ်ထဲကချိုးလိုက်တာဗျာအဲ့ဒီချိန်မှာကျွန်တော်စိုးရိမ်စိတ်ဖြစ်သွားတယ်ကျွန်တော်ညီမလေးနိုးသွားရင်ကျွန်တော်အခွင့်အရေးတွေလုံးဝဆုံးရှုံးရတော့မှလေကျွန်တော်သူ့စိုးပန်းရောက်လေးကိုရှင်းနေရကနေထပြီးဘေးဘီကိုကြည့်လိုက်တော့သူ့ရဲ့စာကြည့်စပွဲပေါ်မှာတင်ထားတဲ့ပွင့်နေတဲ့အိတ်စိမ်ပလင်းကိုမြင်မှစိတ်သက်သာသွားတယ်သူအိတ်စိမ်တွေတောက်ထားတာကိုဒီတိုင်းဆိုရင်စင်အော်တော့မအိတ်တဲ့ညီမလေးကအိတ်စိမ်တကူနဲ့ဘလို့မှလိုလိုက်မယ်မဟုတ်တော့အဲ့ဒါနဲ့ကျွန်တော်လည်းအချိန်ရှိတော့သူ့တင်မလုံးလုံးလေးကိုအာရပါရညှစ်လိုက်တယ်ပြီးတော့စိုးရက်တယ်ပြီးတော့အစ်စ်ပါလာတဲ့ဖုန်းနဲ့သူ့တင်မကိုဓာတ်ပုံရိုက်တယ်ပြီးတော့သူ့အသားလေးပလက်အနေထားပြောင်းပြီးသူ့ရဲ့အပြိုစင်စမူစာလေးကိုကြည့်လိုက်တယ်သူ့စမူစာလေးနှခမ်းသားလေးကသူ့နှခမ်းလေးလိုပဲဖူဖူလေးနဲ့ဖဖောင်းလေးပါအမွေပပလေးနဲ့အကွဲချောင်းလေးကစီနေပြီးထိလိုက်တာနဲ့ကြွေသွားမလို့နူးနူးညံ့ညံ့လေးပါကျွန်တော်လည်းအဲ့ဒါလေးကိုမြင်လိုက်ရတာနဲ့သူ့ရဲ့စမူစာလေးကိုကုံရက်မိတယ်လူခဏရဲ့တုတ်ပြန်နိုင်စွာကြောင့်ညီမလေးအိတ်နေပေမဲ့သူ့ရဲ့စမူစာလေးကနေအရေးတွေဆွဲလာတယ်ကျွန်တော်လည်းအဲ့ဒီအရေးတွေကိုလက်ကလေးမှာတောက်ပြီးသူ့ရဲ့စမူစာအခေါင်ပေါက်လေးတဲ့ထိုးထည့်လိုက်တာကြက်ကြက်စီစီလေးအတဲကိုဝေသွားတယ်ကျွန်တော်လက်ကလေးသူ့စမူစာခေါင်းပေါက်တဲ့ကိုတွေးလိုက်ထုံလိုက်လုပ်နေရင်ကာမအရှိတွေတက်လာပြီးဒီညသူ့ရဲ့ပန်းဦးကိုရက်ဆက်စွာရယူဖို့ဆုံးဖြတ်လိုက်တော့တယ်အဲ့ဒါနဲ့ကျွန်တော်လည်းအခန်းတကားဝကိုပြန်သွားပြီးတကားကိုချက်ချလိုက်တယ်ပြီးတော့အခန်းပတ်ဝန်းကျင်ကိုလေ့လာကြည့်တော့အကိုခံဖြစ်လို့လေလုံအောင်လှုပ်ထားတဲ့အတွက်အထက်ကအတကုံအော်ရတော့အပြည့်မကြပါဘူးအဲ့ဒါနဲ့ကျွန်တော်ညီမလေးရှိရကိုပြန်သွားပြီးသူ့အရာပေါ်လဲချလိုက်တယ်ပြီးတော့သူ့ရဲ့ရေသားရှိရကိုလက်ရောက်သွားပြီးသူ့အင်ဂျီကိုဆွဲလာလိုက်တော့တယ်ထွက်လာတဲ့ပေါက်စီအုံလေးပေါ်မှာဘော်လီဝတ်မထားပါဘူးပေါက်စီနှလုံးကဖြူဝင်းနေပြီးအသေးလေးတွေကပန်းရောင်ဖြစ်ပြီးသေးလေးတွေပေါက်စီအုံကတော့လက်တီတစ်ဆောင်းစာလောက်ရှိမယ်ထင်တယ်ကျွန်တော်လည်းအချိန်စောင့်မနေတော့ပဲသူပေါက်စီအသေးလေးတွေကိုရှာနေလျက်တော့တာပဲပြီးတော့ပေါက်စီအုံလေးတွေကိုကြမ်းတန်ဆွရတာပေါ့သူနိုးမှမကြောက်တော့ဘူးနိုးလိုက်လေရအောင်လှုပ်ပြတော့မှလေဒါပေမဲ့သူမနိုးသေးပါဘူးအဲ့ဒါနဲ့ကျွန်တော်လည်းသူ့ပေါင်လေးကိုခက်ကကားနေထားဖြစ်အောင်လုပ်ပြီးတော့သူ့ပေါင်ကြားမှာနေရာယူလိုက်ပြီးကျွန်တော်အဝတ်စားချွတ်လိုက်တယ်ထောင်မှတ်နေတဲ့ကျွန်တော်ညီတော်မောင်ကလည်း9 လက်မလောက်ရှိမယ်ထင်တယ်ရှိမှာပေါ့စင်ကာပူမှာကြောင်းတဲ့တော့တငယ်ချင်းတွေနဲ့တူမိန်းမလိုက်စားခဲ့တော့ဆေးတွေထိုးထားတာ哦အဲ့ဒီညီတော်မောင်ကြီးကိုကျွန်တော်ညီမရဲ့ကာထားတဲ့ပေါပီပလေးကြစမူစာလေးကိုထိုးထည့်ရတော့မှာစမူစာလေးကပေါင်ကားထားတာတော့စီးတော့ပဲကျွန်တော်လည်းကြည့်မနေတော့ပဲသူ့စမူစာလေးကိုအသာဖြဲလိုက်ပြီးကျွန်တော်ညီတော်မောင်ကြီးကိုထိုးထည့်လိုက်တော့တယ်စီကြီးဖြစ်နေပြီး16နှစ်သမီးညီမလေးရဲ့စမူစာနှခမ်းသားလေးတွေကလိုက်ပါလာတယ်ကြက်လိုက်တာပြောမနေနဲ့ကျွန်တော်လည်းညီတော်မောင်ကိုပြတ်ထောက်ပြီးအနားမှာရှိတဲ့ညီမလေးတောင်းတဲ့လူရှိတွေကိုထိတ်လေးမှအများကြီးတုပ်လိုက်ပြီးစမူစာဝကိုပြတ်ကျလိုက်တယ်ပြီးတော့နောက်ကိုအာယူပြီးအတင်ထိုးထားလိုက်တယ်ပြစ်ဆိုတဲ့အတန်နဲ့တူအမေဆိုတဲ့ညီမလေးအတန်ပါထွက်လာပါတော့တယ်ကျွန်တော်ညီမလေးမျက်နှာကိုကြည့်လိုက်တော့သူ့မျက်လုံးတွေပြူးကျနေပြီးမျက်လုံးမှာမျက်ရည်တွေအပြည့်ပဲနှကန်းလေးကိုကိုက်ထားပြီးလက်နှစ်ဖက်ကအဲ့ရခဲကိုအဆွဲဆုပ်ထားတယ်သူဘယ်လိုပဲလှလို့သူ့မျိုးရတဲ့ကကျွန်တော်ကာမစိတ်ကိုနိုးဆွနေတော့ပဲကျွန်တော်ခဏတော့လောက်တာကိုရှာလိုက်တယ်သူဘာပြောမလဲဆိုတာကြားချင်သေးတာကိုသူမကကိုဂျာဘာလောက်တာလေလောက်ရက်လိုက်တာနော်တော်ရတော့ကိုရဲ့ညီမလေးနာလို့အဲ့လိုမျက်ရည်တွေဝိုင်းပြီးပြောရှာတယ်သူ့တန်လေးကကျွန်တော်ညီတော်မောင်ပို့ပြီးတော့အားရီပေးတယ်လို့ဖြစ်နေရကြောင်းကျွန်တော်ဘာမှပြောမနေတော့ပဲအစောတီဝေးနေတဲ့ညီတော်မောင်အတကုံဆောက်တော့တာပဲ
ညီမလေးရဲ့ရေသားတွေကလိုင်းလိုလူနေပြီးညီမလေးပါဆက်ကလည်းနားတယ်မလုပ်ပါနဲ့လို့အဆက်မပြတ်ပြော